Hello အားလုံးပဲမင်္ဂလာပါရှင်။ညညတောက်ပါပြီကျမ်းမာရဲ့ဆန်ဂီတာကိုပိုင်ဆိုင်ဖို့ Global နဲ့စတင်လိုက်ပါနော်။သပင်ပါခြင်းကိုကာကွယ်ပေးပြီးစံသားအဆိုတက်ကိုအပြည့်အဝဖြည့်တင်းပေးမယ်မြန်မာနိုင်ငံထုတ်အစစ်မြင့်ဟက်ကက်ဆက်လေးပဲဖြစ်ပါရဲ့နော်။ပထမဆုံးမိတ်ဆက်ပေးချင်တာကတော့ Global ရှမ်ပူလေးပဲဖြစ်ပါရဲ့နော်။ဒီရှမ်ပူကပုံမှန်ရှမ်ပူတွေနဲ့မတူတာက surface free color safe ဖြစ်တာပါနော်။ဒါကြောင့်ဖြစ်စီပြင်းပြင်းထန်ထန်မပါဝင်တဲ့အတွက်စံသားနဲ့ဥယျာဉ်ပြောင်းမထိခိုက်စေပါဘူးနော်။ဒီ moisturizing ဖြစ်တဲ့အတွက်စံသားအတွင်းပိုင်းဒီအဆိုတက်ဖြည့်ပေးလို့စပင်6တော့ဖွာတာတွေကိုတက်တာစေပါရဲ့နော်။ collagen black omega တို့ပါဝင်တဲ့အတွက်စံသားနဲ့ကျုပ်ဆက်နိုင်စွမ်းကိုမြင့်တင်ပေးပြီးကြိုးကြေပျက်စီးတာတွေကိုလည်းပြန်လည်ပြုပြင်ပေးပါရဲ့နော်ဒုတိယတစ်ခုကတော့ hair repair spray လေးပဲဖြစ်ပါရဲ့ရှင်ဒီ spray လေးကသပင်ကျွတ်တက်သူအတွက်အကောင်းဆုံးပါပဲเนาะသပင်ပါတာနဲ့သပင်ကျွတ်တာတွေကိုဓာတ်ရိုက်ကာဝယ်ပေးပါရဲ့ရှင်နှုတ်ဘူးထဲတွားလို့ပဲဖြစ်ဖြစ် hair dryer ကောက်ဆက်ဖြောင်းဆက်တွေနဲ့အပူချောင်းတွေတုံးလို့ပဲဖြစ်ဖြစ်ဖြစ်ပေါ်လာတဲ့အပူဒဏ်ကနေဆန်သားကိုရှိတစ်ခုလို့ကာကွယ်ပေးထားပါတယ်เนาะတနေ့ကုန်ဆန်သားလေးကိုနူးညံ့ပြောင်းပြောင်းနေအောင်မကြာခဏဖြန်းပေးလို့ရပါတယ်ရှင်